ဟုတ်အဗန်လဲမှာချင်းပုတ်ရီဘယ်နှပုတ်ပါတလေလို့မိတဲ့မိခုံးမှာနံပါတ်1က12ပုတ်ဆိုပြီးတော့ဖြီလိုက်ပါရင်စီစနပုတ်ချင်းပုတ်ရီနဲ့ပတ်သက်ပြီးတော့အမ်ဖြေသွားတဲ့တရားကိုပေါ့ဟိုတချင်းရပုတ်ရီကဘယ်လိုဖြစ်တယ်အဲ့မျိုးပြီးတော့အကုန်လုံးလည်းပြန်ရှာပြီးပြန်လေ့လာတာစတဲ့ဘုံမဟုတ်ဘူးဘယ်နဲ့ပုံပုံပုံဆိုပြီးတော့ဒါအဲ့လိုမျိုးဖြစ်ကြတယ်အမက်စီရည်ကြည့်ရင်တော့ conflict ကနှစ်ခုထပ်နေတယ်တော့ဘာလို့ဆိုတော့ JC set featuring လား miss လားအဲ့လိုလုတ်ထားတာနှစ်ခုပါနေရယ်တော့တချင်းအနေနဲ့ပြောရင်တော့စတဲ့ဘုံပဲ conflict ကနှစ်ခုထပ်ထားတယ်အမှန်တော့ဆိုစတဲ့ဘုံအဲ့မဲ့ပေးထားတာ15ရယ်12ရယ်14ရယ်လားအဲ့မဲ့ကြောင်သွားတယ်အဲ့ဘီဖြေရလည်းမဟုတ်ဘူး15ပုံဆိုနောက်ပြီးတော့အဲ့ number 1ကိုပြန်ပြီးတော့မှန်လို့ပြီးရတာကိုရဲခွန်ပြန်ဆုံးဖြတ်တယ်သူတင်16ပုံပါတယ်လို့ဖြေပါတယ်အဲ့ဒီအဖြေကမှန်နေတဲ့အတွက်နံပါတ်1ကိုကျွန်တော်နောက်တစ်မှတ်ထပ်ပြီးတော့ပြီးလိုက်တယ်အဲ့ဒါကြောင့်နှစ်မှတ်ရသွားပါလေတကယ်လို့နှိပ်ပြီးတော့နိုင်သွားပြီးတော့ပါလာတဲ့စိတ်ဖြစ်တဲ့လူတွေအကုန်လုံးကဒါမျှတယ်လို့မြင်ပါတယ်ဒီအထိကမျှတာပါဒါပေမဲ့သူတို့တွေကဒီကြံတဲ့ဘော်တွန်တက်မှတ်တွေ0တွေနဲ့ဘော်တွန်ထိုင်တဲ့လူတွေကဘာပြောလဲဆိုတော့သူတို့ညီမလေးတို့ရှေ့မှာပြိုင်သွားတဲ့လူတွေမိကုန်းတွေကသူတို့ရတယ်သူတို့အလဲလဲကြသူတို့မသိတော့အဲ့ဒါညီမတို့လည်းဘာမှမတက်နိုင်ညီမတို့ပါသွားတဲ့၄ယောက်ကအဲ့ဒါကိုညီမတို့လည်းလာမကယ်ပေးနိုင်ဘူးညီမတို့လည်းဝန်ဖြေပေးလို့မရအောင်ဆဲမဖြစ်ဘူးဆိုတာကြတော့လေအဲ့လိုမျိုးကွာဟို production ကလည်းယူနေရမဟုတ်ဘူးမိကုန်းကဒီလားဘသူမှယူနေရမဟုတ်ဘူးကွာကိုရရင်အောင်ကြီးကိုတိုင်းယူနေရကွာအဲ့တော့ဗာလဲသူတို့ရဲ့ idol ကြီးကလိမ့်နေရလားသူတို့ရန်ချစ်ပါတယ်ဆိုတော့ idol ကြီးကညာနေရလားမဟုတ်ဘူးလေကိုဖြေနိုင်တဲ့ကိုတည်ရင်တည်ရဥစ္စာကိုဖြေလိုက်ကွာကိုမတည်ရင်မတည်ရဥစ္စာကိုမဖြေနဲ့ဖဲမဖြစ်ဘူးလို့ပြောတာကြတော့နည်းနည်းလေးပေါင်းတယ ကိုအောင်ရဲလေးဟာကြည့်တာတော့ညီမအစင်းမှာဟင်းချက်မယ်လို့တော့ဟင်းချက်မှာလားမသိဘူးလို့တွေးနေဒါပေမဲ့ဝတ်ပုံဒီဒီဇိုင်းကိုဆင်ပေးလိုက်တဲ့ပုံစံကြီးကဟင်းချက်တာတော့မဖြစ်နိုင်ဘူးလို့ပြောဟင်းချက်တာဆိုရင်လည်းစိတ်ကြည့်တယ်ညီမမချက်တယ်လို့ဒီလိုကမချက်တယ်ဘူးအဲတကယ်လို့ဟင်းချက်မယ်ဆိုလို့ကတော့ဘလို့မှအဆင်ပြေဘူးအဲရှိသူလည်းဗာကြိုက်တယ်မှမသိဘူးကိုလည်းအဆင်ပြေဆိုကြက်ဥတော့ကြော်ကြည့်လိုက်မယ်အောင်ရဲလေးဟင်းဝင်ရဲရင်အောင်တပွဲဝင်မတူဘူးတော့ဘာဖြစ်မလဲတော့ဒီတိုင်းမဲ့ကန်နဲ့တော့အများကြီးဆိုင်မဲ့ထင်တယ်မနေတော့ကြာကြိုးစားအားထုတ်မှုလေးနည်းနည်းပါတယ်ညံနဲ့ဝရီရတော့ပါတယ်ဒီနေ့ကတော့ကန်ဖြစ်မလားဘာဖြစ်မလားတော့ခဏနေတွေ့ရမှာပေါ့နော်မင်္ဂလာပါခင်ဗျာ M Entertainment Channel ကနေတင်ဆက်ပေးနေတဲ့ Date with Me အစီအစဉ်ကနေအားလုံးကိုလှိုင်လဲစွာကြိုဆိုပါရစေ။ကျွန်တော် Date with Me အစီအစဉ်ရဲ့ခုတစ်ခါမှာပရိသတ်တွေအတွက်ပါဝင်ပေးတဲ့အမှုပညာရှင်ကတော့ရဲရင်အောင်ဖြစ်ပါရစေ။ရဲရင်အောင်နဲ့သူ့ရဲ့ပရိသတ်တွေဘယ်သူဒိတ်ခွင့်ရမလဲဆိုပြီးတော့ရှင်ပြိုင်ကြတဲ့အစီအစဉ်မှာကျွန်တော်ရှိမှာတင်ဆက်ခဲ့တဲ့ပြီးခဲ့တဲ့ပြိုင်ပွဲတုန်းကစကားတင်15ယောက်ထဲကနေ6ယောက်ကတော့ပြိုင်ပွဲကနေနှုတ်ဆက်ထွက်ခွာသွားပြီဖြစ်ပါတယ်အဲ့တော့ဒီနေ့မှာခုနောက်တစ်စင်ကိုတက်လာတဲ့ပြိုင်ပွဲဝင်6ယောက်ဘယ်လိုကစားနည်းတွေနဲ့ဘယ်လိုအစီအစဉ်တွေနဲ့ရဲရင်အောင်နဲ့အတူဆက်လက်ရှင်ပြိုင်ကြမလဲဆိုတာကိုအခုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီအစီအစဉ်မှာပါဝင်ပေးတဲ့အမှုပညာရှင်နဲ့ပါဝင်ကူညီပေးတဲ့ငွေချင်းတွေကိုစင်မော်ကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျရဲရင်အောင်နဲ့အတူပါဝင်ပေးကြတဲ့သိန်းလေးဆိုစွမ်းထအောင်တို့စင်မြင့်ထက်မှာကြွရောက်နေရာယူပေးဖို့ဖိတ်ခေါ်ချင်ပါတယ်ခင်ဗျာကျွန်တော်မနေ့ကကြတော့မေးခွန်းလေးတွေပေါ့မေးခွန်းလေးတွေမေးရတယ်ဆိုတော့ဟိုဒီနေ့ထက်ဆိုင်တော့ပေါ့ပါခဲ့တယ်ပေါ့နော်ဒီနေ့ကကြတော့ကျွန်တော်ကိုယ်တိုင်လည်းဘာမှန်းသိချာတော့ကျွန်တော်လည်းမသိသေးဘူးမသိသေးဘူးအကျဉ်းပြင်းတော့ပြောထားတယ်ဒါပေမဲ့ကျွန်တော်သိနားမလဲသေးဘူးဆိုတော့ကျွန်တော်လည်းရင်ခုန်နေရတယ်ပြီးတော့ကျွန်တော်လည်းနည်းနည်းစဉ်းစားရမှာလေးတွေပါတယ်လို့ပြောတော့ပေါ့နော်မနေ့ကထက်တော့ကျွန်တော်တို့လည်းနည်းနည်းပိုပြီးရင်ခုန်ရမယ်လို့ထင်ပါတယ်မနေ့ကပြောဖို့ကောင်းခဲ့ပါတယ်
မနေ့က6ရက်ပြုတ်လိုက်ရတာဗောလေเนาะ6ရက်ပြုတ်လိုက်ရတာစိတ်မကောင်းဘူးပြုတ်တော့ပြုတ်သွားတယ်ဒါပေမဲ့သူတို့ကပြုတ်တယ်ပျော်နေတဲ့သဘောမှရရှိတယ်ပျော်နေကျွန်တော်နဲ့ဆော့ဆော့တွေ့ရတာဗောလေเนาะအဲ့လိုပျော်နေတဲ့သဘောမှရရှိဖြည်သွားတဲ့ဟိုမိကုန်းတွေကိုလည်းအလုံးစူးစမ်းပြီးတော့ဟိုတီးတလောက်တက်တလောက်တော့ဖြည်သွားကြတာဗောเนาะတချို့ကတော့မတီးဘူးဆိုတာလည်းရိုးသားသားပဲသူတို့မတီးဘူးလို့ဖြည်သွားတယ်ပြောဖို့ကောင်းခဲ့ပါတယ်ဟုတ်ကျွန်တော်တို့ခဏနေပြိုင်ပွဲထဲမှာတွေ့ကြမယ်ပြီးတော့စိတ်လှုပ်ရှားစရာတွေအများကြီးဖန်တီးကြမယ်ဗောမီနော်ဒီမောင်းလာပါဦးခဏလာမှာလားဟုတ်ကဲ့ခဏလေးကြွပါဦးဒီဘာလို့လဲဆိုတော့ကိုချောဘောကိုရက်ပြီးတော့စင်ပေါ်တက်လာတယ်ဆိုတော့လို့ဟုတ်ပါတယ်ဒီဘောကိုတက်လာပြီ SC ပဲ SC ပဲပြန်ပြောပါရဲ့မြင်ရလားမြင်ရလားမင်းကြာမလို့တော့မလို့တော့ဘောရှင်းမှာကြိုးကြီးကြိုးကြီးပဲရှောင်းနေတာဟုတ်တော့ကနန်းသွားတွေပဲလေကားတက်တာလားဒီလိုလောက်ကြမလို့တော့လေအဲဒီနေ့ရှင်းမှာပြိုင်ခဲ့တဲ့ပြိုင်ပွဲတုန်းက6ရောက်လာထွက်သွားတယ်ဆိုတော့ဒီနေ့ကိုရောက်နောက်တစ်ဆင့်နောက်ထပ် level ကိုထပ်ရောက်လာပြီဆိုတော့အခုစတင်ဒီနေ့ရဲ့ feeling လေးနည်းနည်းပြောပါဦးဒီနေ့ feeling ကတော့မနေ့ကဆိုရင်မေကုံးလေးတွေမေးရမှာကျွန်တော်ကြိုသိရတယ်ဒီနေ့ကျွန်တော်ဘာမှကြိုမသိတာဘူးဆိုတော့ကျွန်တော်လည်းဟိုလိုအဆင်ပြေအောင်ပေါ့နော်ပြီးစဉ်လေးကြီးကားမှာပေါ့နော်ကျွန်တော်တအားစိတ်လှုပ်ရှားနေပါတယ် Okay အဲ့တော့ပြောပါဦးဒီဘက်ကဒီဘက်ကပေါ်လာကြည့်ရအောင်သူမသိဆိုကျွန်တော်လည်းမသိဘူးလေကျွန်တော်လည်းအဲ့လိုပဲကြည့်ရစင်ကြည့်ပြီးကြာမှာဆိုတော့အခုနောက်တစ်ဆင့်တက်လာတဲ့တရားဝင်နေရပတ်တပြီးတော့ခင်းမြင်ချက်လေးနည်းနည်းတော့ပြောပါအဲ့ဒါဘာမှမမြင်ရတဲ့ရင်းရအောင်ပဲပြောခန့်လိုက်ပါကျွန်တော်ဘာမှမသိဘူးသူမသိဘူးသူမသိဘူးအဲ့တော့မမြင်ရတဲ့နေရာပဲလေတော့ပြောပြပါစင်နေရတယ်လေကိုသိန်းလို့လေစင်နေရတယ်ဟုတ်ပါဟုတ်အဓိကတော့မနေရကြတော့ဟိုအမြန်ဖြေရတာဆိုတော့ဒါလက်သွက်တဲ့လူနဲ့အဖြေမှန်တဲ့လူကအမှတ်ရတော့ဟောတက်တာဖြစ်တဲ့အတွက်တချို့ကလေးတွေကတော့လက်နေတဲ့အတွက်ကြံခဲ့စိတ်တော့မကောင်းဘူးကွာနော်အဲ့ခွင့်ရေးပြရတော့ဟုတ်တယ်တကယ်တော့ကလေးကကိုသိန်းလိုလက်တော့ဖို့လိုတာဟုတ်ကဲ့ပါအဲ့တော့ဒီနေ့ပြန်ကြမယ်အစီအစဉ်ပါလေဒီနေ့အောင်အကူပါလေဟုတ်ကဲ့ပါအကူပါလေဘာလို့လဲဆိုတော့တကယ်ပြိုင်တဲ့အချိန်ပါရေးရောင်ကထုံးစံတိုင်းပဲမြင်ရပါဘူးမြင်ရဘူးဩမြင်ရတောင်လေးကရွေးမှန်မှုလို့လိုတယ်နော်ရွေးမှားလို့တော့မရကဲအားလုံးနေရာယူလို့ရပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ခဏလေးပြီးရင်ပြန်ပြောဝင်နေရဟုတ်တယ်ဒီလေကားကနေတက်လာတက်လာပါသူတို့ရေးရောင်ရှေ့ကနေဖြတ်ပြီးတော့စင်ပေါ်မှာနေရာယူမှာဖြစ်တဲ့အတွက်ဟုတ်ကဲ့သူလုံးမရပါဘူးတချို့ပြီးပြီတာဝန်နဲ့ဝင်တရားတိုင်းပြိမ့်မယ်ပြိမ့်မယ်ဆောင်းဝယ်အားကိုရမှာဥထုကစင်ပြပါမလားပြပါရင်တော့နောက်လည်းနေဆက်ပြီးပါโอเคရလားရရရနေလို့ရရမြင်လည်းမမြင်ရဟုတ်ကဲ့ရပြီဒေဝန်လေးကကျွန်တော်ဒီရိုက်တဲ့ခန့်မတွေကိုဝင်လာကြတဲ့ကကျွန်တော်ဒီမျက်လုံးအုပ်ထားရတယ်မျက်လုံးစီးထားရတယ်ကိုသိန်းလေးဆိုးလို့ပေးရနေကျွန်တော်ကိုကျွန်တော်ထိုင်ရမယ့်နေရာကိုလိုက်ပို့ပေးရတယ်ပေါ့အဲ့ဒီအချိန်ကနေစပြီးတော့အခုအချိန်ထိကိုကျွန်တော်ပြိုင်ပွဲဝင် main ကလေးတွေနဲ့ကျွန်တော်မတွေ့ဘူးသေးဘူးပေါ့เนาะဒါပြုတ်သွားတဲ့ main ကလေးတွေနဲ့ပြုတ်သွားပြီးမှသာကျွန်တော်တွေ့ခဲ့ရတာပေါ့เนาะအခုလက်ရှိပြိုင်နေတဲ့ main ကလေးနဲ့လည်းကျွန်တော်အခုချိန်ထိမတွေ့ခဲ့ရဘူးပေါ့เนาะဒီကစားပွဲမှာပြိုင်ပွဲဝင်အနိုင်ပေးဖို့အတွက်ရွေးချယ်မှုအနေနဲ့မှလည်းဟိုကျွန်တော်အနေနဲ့ဘာမှဝင်ပြီးတော့ဟိုစွတ်ဖက်ခွင့်ပြောလို့လည်းမရဘူးပြောကျွန်တော်ကဒီလူကိုရွေးပေးပါဒီလူကိုမရွေးပေးပါနဲ့လည်းကျွန်တော်ပြောလို့မရဘူးကျွန်တော်ပြောအောင်လည်းကျွန်တော်ဘယ်သူ့ကိုမှမမြင်ရဘူးပေါ့เนาะဒိတ်ဝိဒီစင်မြစ်ထက်မှာရဲရောတင်းလေးဆိုစွန့်ထအောင်အားလုံးစင်သစ်ဖြစ်နေပြီဖြစ်တဲ့အတွက်ဒီနေ့မှာနောက်တစ်ဆင့်ကိုတက်ရောက်လာတဲ့ဘယ်ဘောဝင်ကိုဦးစင်မင်းထမနေရာယူပေးဖို့ဖိတ်ခေါ်ပါတယ်ခင်ဗျာအားလုံးနေရာယူပြီဆိုတော့ဒီလောက်ဆိုရင်တော့သူမမြင်ရတော့ပါတော့โอเคညီလေးခြေလုံးလေးဖွင့်လို့ရပါပြီโอเคကိုယ်ကဖွင့်လို့အဆင်ပြေရပါလားပြေပါလေညပါပြီပြန်ပွဲမစခင်တယောက်ချင်းရဲ့နံပါတ်လေးတွေနဲ့ဒီနေ့အတွက်ဘလောက်စိတ်လှုပ်ရှားနေလဲကိုယ့်ရဲ့ရင်ခုန်သံလေးတွေနည်းနည်းလောက်မိတ်ဆက်ပေးပါအောင်ဟာညီမကအမတ်စီတင်တစ်ပါလောလောဆယ်တော့အရင် exciting ဖြစ်နေရဲ့နောက်ဘာတွေပြန်ရမယ်မသိရောလေရင်ခုန်နေရှင့်ညီမအမတ်စင်၃ပါရှင့်လောလောဆယ်တော့
ရင်ဘက်တွေပေါက်ထွက်တော့မယ်မမှတ်စဉ်6ပါဒီနေ့တော့တအားတုံဘာပြောမှမသိဘူးအရင်စိတ်လှုပ်ရှားနေပါတယ်မမအမှတ်စဉ်9ပါရှင်ဟွာအခုဘာလုပ်ရမလဲမသိရရမ်းရင့်နေတုံပြီးတော့ခြေလက်တွေပါတုံအကောင်ဟောတော့နည်းနည်းလေး process တည်သွားအောင်ကိုတုံရမှာလားသူတို့တယောက်တော့တုံနေရတော့ကျန်တဲ့လူတွေတော့တုံမှာလာဟုတ်ကဲ့ညီမကတော့ number 8ပါအဲဒီနေ့လုံမဲ့ဥစ္စာကိုလည်းညီမတို့ကြိုမသိရဘူးဆိုတဲ့အတွက်ပေါ့နော်အဲနည်းနည်းတော့စိတ်လှုပ်ရှားရတယ်ဒါပေမဲ့ညီမလောက်ကမဲ့ပြိုင်ပွဲပေါ်မှာအကောင်းဆုံးစူးစမ်းသွားမှာပါကော်ဖီနဲ့အပြည့်အမ်ဟုတ်ညီမတော့ number 17ပါရဲရင်နေခုံနေလို့ဘာပြောမှမသိတော့ဘူးညီမတော့နံပါတ်7ပါ။ဟာအခုဘာပြန်ရမလဲမသိတော့ရင်းတော့တော်တော်ခုံနေပါတယ်။ဟုတ်ညီမကတော့နံပါတ်13ပါ။ဂိမ်းကြောင်းကရင်တုံတာ။အကိုရင်းအောင်လိုက်တော့ရင်းခုံလိုက်။ဟာ။တော်မလေးကတကွာစားပါရန်။တမတ်တမတ်ပိုတီးကွာ။တမတ်ကွာ။ပိုတီး။ဟုတ်မင်္ဂလာပါရှင့်ညီမတော့နံပါတ်15ပါ။အခုကဘာဂိမ်းမလဲမသိတော့လေဂိမ်းကတော့ဘာဆက်မလို့တော်တော်စိတ်လှုပ်ရှားနေပါတယ်ဒါပေမဲ့လူလည်းအရင်တုံနေပါတယ်ချမ်းလို့အခုဟာကစားခိုင်းမဲ့ဂိမ်းကတဲ့အားလုံးပျော်သွားအောင်လို့သူကမာလာရှန်ကောလို့မောက်ချိုက်လို့စားခိုင်းမှာပြီးရင်အခုပြိုင်ပွဲနဲ့ပတ်သက်ပြီးတော့တခုချင်းအသေးစိတ်ရှင်းပြမယ်အားလုံးထိုင်ကုန်လေးပါနေရာယူလို့ရပါပြီဒီနေ့ကတော့လောကဒီဇိုင်းတွေပါချိန်သွားเนาะမနေ့ကလည်းမတူတော့ဘူးတော့မတူတော့ဘူးမနေ့ကပြောရင်မနေ့ကသူတို့တွေပါမြန်မာတော့မမပြောပြောပြရလေးတင်းအောင် sharing is caring ဟမ်ဒီနေ့ကသူတို့တရက်တကယ်ပြောတာအေးကြောင်းอ่ะမမမီအဲ့ဒီ game တွေတရက်တစ်ရက်မတူလာသလိုပဲသူတို့ဘူပြင်ရတာလေပို့ပို့လှလာသူတို့မလာလေဟုတ်တယ်ဟိုတယောက်ဆိုလေလုံးဝ miss diamond ဘယ်နံပါတ်လဲတော့ဒါပြောလို့မရဘူးပြောမရလုံးဝ miss diamond သူရဲ့ဟိုမနေ့တွေကမနေ့တွေ look ကတကယ်ဟိမိုင်းလေဒီလေးတည်းကြေကျွရင်ခေါ်လို့ရအောင်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီနေ့မှာတန်ဝဲဝင်6ယောက်ကနေကျွန်တော်တို့ဒီနေ့အတွက်ရှင်ပြိုင်ပြီးသွားတဲ့အချိန်မှာ2ယောက်ထပ်ပြီးတော့နှုတ်ဆက်ထွက်ခွာမှာဖြစ်ပါတယ်နောက်တစ်ဆင့်ကို9ယောက်ဆက်ပြီးတော့တက်ခွင့်ရမှာဖြစ်ပါတယ်အဲ့တော့ပါရီပြန်ရမလဲဆိုတာအားလုံးရင်ခုန်စွာနဲ့ပဲအစီအစဉ်လေးစလိုက်ရအောင်ခင်ဗျာDate with me season ဖြစ်ပြဖို့အတွက်ပုံမကောင်းမှုစမ်းသစ်တဲ့ digital ဝန်ဆောင်မှုတွေနဲ့မြမအကောင်းဆုံး 4.5G ကိုရဲ့ Atom ကနေအဓိကပါတနာဖြစ်အကူအညီပံ့ပိုးပေးထားတာဖြစ်ပါတယ်။ Atom ကိုထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ Winner ဖြစ်မဲ့ပြိုင်ပွဲဝင်တဦးချင်းစီတိုင်းအတွက်ကို30တန်ဖိုးရှိတဲ့စိန်လက်စွပ်တကွင်းစီအကူအညီပံ့ပိုးပေးတဲ့ Win and Sun Diamonds and Fine Jewelry လေးကျေးဇူးများကြီးတင်ပါတယ်။Beauty and Wellness Partnership အပြင် Pan Aesthetic ကနေ Winner ဖြစ်မဲ့ပြိုင်ပွဲဝင်အတွက်ကို30တန်ဖိုးရှိတဲ့ Beauty Gift Voucher ကိုပါစီစဉ်ပေးတဲ့ Dr. Laurel ကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာတဲခုဖို့အပန်းဖြေအနားယူဖို့ဒါရီမဟုတ်ဖဲနဲ့ Winner အတွက်ကို25သိန်းတန်ဖိုးရှိတဲ့ VIP Diamond Member Cup ကိုပါစီစဉ်ပေးတဲ့ Golden Park Hotel and Spa Land Korea ချွေးထုတ်ခန်းနဲ့ Family Bar and Restaurant မိသားစုကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေပြိုင်ပွဲကာလတစ်လျှောက်မှာလိုအပ်တဲ့ makeup product တွေအပြင် winner ဖြစ်မဲ့ပြိုင်ပွဲဝင်အတွက်ကို note hammer တစ်ဆက်စာဂူဏီပံ့ပိုးပေးတဲ့ La Source Company ရဲ့တင်သွင်းတဲ့ note cosmetic ကိုလည်းကျေးဇူးတင်ပါတယ်။ပြီးတော့ပြိုင်ပွဲအစီအစဉ်တစ်လျှောက်လုံးမှာ main host ဖြစ်တာဝန်ယူတင်ဆက်သွားမယ်ကျွန်တော်ရဲ့ဝတ်စုံတွေကိုစီစဉ်ပေးတဲ့ Modern Man Bangkok Custom Dealer ကိုလည်းကျေးဇူးအများကြီးတင်ပါတယ်။ပြိုင်ပွဲဝင်ညီမလေးတွေလိုအပ်တဲ့ဝတ်စုံတွေအတွက်ကို office sponsor ဖြစ်ဂူဏီပံ့ပိုးပေးကြတဲ့ Rini Media Fashion Brand Love Me Myanmar နဲ့Forever Fashion logo လေးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့ရှင်ပြိုင်ရမယ် Date with ရဲရင်အောင်အစီအစဉ်မှာဆက်ပြီးတော့ရှင်ပြိုင်ရမယ်တိုင်ပွဲပုံစံကရဲရင်အောင်ရဲ့တချင်းနေနဲ့ပဲပတ်သက်ပါတယ်အဲ့တော့ရဲရင်အောင်တချင်းနေကိုသာတေချာနားထောင်ထားမယ်ဆိုရင်ဒီဟာအားလုံးအတွက်အေးစေးလေးကြော်ဖြတ်နိုင်ပါပါအခုတို့ကစားနီး3မျိုးစီစဉ်ထားပါတယ်တမျိုးချင်းတိုင်းကို6ယောက်လုံးတယောက်တစ်လှည့်စီပြိုင်ရမယ်။ပြိုင်ဖို့အတွက်ကိုထုံးစံတိုင်းမယ်။ရဲရင်ဟောကကက်လေးတွေကနေနံပါတ်တွေသူရွေးထုတ်ပေးမယ်။တယောက်ချင်းရှင်ပြိုင်ရမှာဖြစ်ပါတယ်။ရှင်ပြိုင်ရမယ်ကစားနီး3ခုလုံးကို6ယောက်လုံးလူစီအောင်ပြိုင်မယ်။ကစားနီး3မျိုးလုံးပြီးသွားရင်ရတဲ့အမှတ်တွေကိုပေါင်းမှာဖြစ်ပါတယ်။အဲ့ဒီမှာအမှတ်အနည်းဆုံးဖြစ်မဲ့2ယောက်ကတော့ဒီနေ့ပြိုင်ပွဲကနေနှုတ်ဆက်ထွက်ခွာမှာပါ။ဆိုတော့
ထမဆုံးပြန်ရမယ်ပြိုင်ပွဲပုံစံကရင်းရင်အောင်ရဲ့တချင်းစာသားတွေနဲ့ပတ်သက်ပါတယ်အခုတို့ LED screen ပေါ်မှာရင်းရင်အောင်ရဲ့တချင်းစာသားတွေမှာပါတဲ့စကလုံးတစ်လုံးကိုတင်ထားလိုက်မယ်အဲ့ဒီစကလုံးပါတဲ့စာသားကိုပြည့်အောင်တချောင်းစာပေါ့ဆိုပြဥပမာစကလုံးကမနက်ခင်းဖြစ်ရင်ဖြစ်မယ်ကောင်းခင်ဖြစ်ရင်ဖြစ်မယ်ညနေစာဖြစ်ရင်ဖြစ်မယ်အဲ့လိုတစ်လုံးပါမယ်အဲ့ဒါပါတဲ့စာသားကိုတချောင်းဆိုပြရမယ်စဉ်းစားဖို့အချိန်တစ်ယောက်ကိုစက္ကန့်30ပေးပါမယ်ချက်ချင်းမလို့စက္ကန့်30ရောကိုဘေးကနေကောင်းလောက်ထားပေးမယ်စက္ကန့်30ကျော်သွားတဲ့အထိဘာမှမဖြေနိုင်ဘူးဆိုရင်တော့အမှတ်က0ဖြစ်သွားမယ်။မှန်သွားရင်တပတ်ရမယ်။မှားရင်လည်း0ဖြစ်သွားမယ်။ပြီးရင်တော့ကိုကဒီဟာလေးကိုမှန်အောင်မဆိုနိုင်ဘူးဆိုရင်ရင်းရောင်ကအဖြေမှန်သူပြောပြပါလိမ့်မယ်။ဒါပထမဆုံးရှင်ပြန်မယ်ကစားနည်းဖြစ်ပါတယ်။အဲ့တော့ရမ်းမခတ်ပါဘူး။နော်။ရင်းရောင်သချင်းစာသားတွေနည်းနည်းလေးစိတ်ကူးထားလိုက်ပြန်ပြီးတော့ကိုတည့်ရဲ့သချင်းစာသားလေးသူစင်လာตู้เสียหมดนี่อ่ะเปลี่ยนหมดเลยเสียยกขึ้นซะอยู่กูจะเปลี่ยนหมดเสียยกขึ้นซะเปลี่ยนหมดเสียยกขึ้นซะกูยังไม่รู้ดิบักเดียวกางนี้เดียวบักเดียวเลยขึ้นมาตู้แลซินซาตู้แลซินซาเลยตู้ก็บาผีไม่ปีดาตู้แลวนใหญ่นี่แหละพูดแล้วยิลีฮะกูรู้ป่ายบวยลีซะปุบี้มาทุ่งเสร็จได้มั้ยแกเลยရှိတယ်ဟုတ်ပြီစိတ်ใจหมุยไล่ပြီးတော့အကိုပထမဆုံးတကက်တကက်ပဲเนาะဒီကဟုတ်တယ်ဒီကားတော့တယောက်ချင်းပဲပြိုင်ကြပါရေးရောင်ရွေးချယ်ပေးလိုက်တဲ့ပထမဆုံးကန်ထူးရှင်ကတော့နံပါတ်3ဖြစ်ပါတယ်နံပါတ်3မလေးမိုက်ခရိုဖုန်းလေးယူပြီးတော့ရှေ့မှာနေရာလေးယူပေးပါဘာလို့မဲ့อ่ะ3ဆိုဟုတ်တခုတော့ရှိရယ်เนาะမနေ့ကလို့နောက်လှည့်ပြီးတော့အခုညတောင်းမှန်ကိုမရှိဘူးเนาะအခုချိန်မှာကို့အမှတ်ကိုယူပါမယ်ချေဟုတ်တယ်အရှိတတဲ့ကိုလာကြည့်ပြီးတော့လည်းမေးဖို့မစိုးစားနဲ့เนาะဒါတော့လည်းမသိဘာလို့နောက်လူတွေကအဖြေသိနေရဆိုရင်တော့အရှိကကို့တငယ်ချင်းဟုတ်တယ်ဟုတ်တယ်ပေးခြင်းနဲ့ဆိုရင်သူ့ကိုအမှတ်ပေးပြီးကို့လည်းကြလို့မဖြေနိုင်ကို့အမှတ်ရအောင်ဟုတ်တယ်သူများအမှတ်မပေးနဲ့ဒီချင်းအားစပြီးတော့စိတ်ပုံမှန်ဟာ LED လေးပါဘာသချင်းစာသားလေးလဲဆိုတာကြည့်လိုက်ပါပြီးရင်အခုအချိန်လေးစမှတ်ပါlunch break lunch break อืมตาเทงั้นสุดแล้วจะเม้นตัวซ่าจักมั้ยล่ะกูเฉิงซ่าแม่นนี่ดิไอ้สาดาปะเนี่ยไอ้สะกะลงปะเนี่ยสาดานี้ตะจาสุบยามาဖြစ်ပါတယ်ကျွန်တော်ဒီရမှတ်ပြီးလိုက်မယ်လေစတော့ဝက်နဲ့မှတ်လိုက်မယ်မှတ်ထားလားမှတ်လိုက်မယ်မှတ်ပြီးပါလားဘာဖြစ်လဲဆိုတော့အဲ့တော့ပြန်ซ่าလိုက်ပါလားမซ่าပါဘူးရတယ်အခုဒီခုတော့ပတ်ထားတယ်နောက်စက္ကလုံးမယ်เนาะဟုတ်တယ်ซ่าပြီ1 2 3 go ငါအယောအဲဟုတ်ပြီစားနေရလားခုစဉ်းစားနေစားနေစဉ်းစားနေစဉ်းစားနေတာစဉ်းစားနေတာစားနေပြီ10စက္ကန့်အစင်းကတော့နောက်ဆုံးဖတ်ထားတဲ့တချင်း73 74နဲ့အဲ့လိုပြောရင်ဒီ note တစ်ခါနဲ့ complete နာမည်ကျတော့3ရက်ပြည့်တယ်နေအမဟုတ်သူကြည့်ကြည့်လေးဆိုပြညတချောင်းဆိုရပြီ lunch break မှာ note တစ်ခါနဲ့ complete ဟုတ်ပြီ28 29 30 okay သူလည်းဆိုပြလိုက်တယ်အဲ့တော့သတိဆိုတဲ့အတိုင်းလေးကိုကြည့်ကြည့်လေးတစ်ခေါက်ဆိုပြပါlunch break မှာ note ခွန်းနဲ့ conflict အဲ့ဒီစာသားဟာဟုတ်ပါလားမှန်ပါမှန်ပါတယ်ခင်ဗျာ woo good good တပတ်ပါခင်ဗျာပထမဆုံးတစ်ချက် I'm just saying စဉ်းစားတာချက်ချင်းရတယ်သေးချာမသေးချာဆိုပြီးတော့အင်္ဂလိပ်စာလုံးလေးပါတော့လေတန်းထလဲရှက်ဆရာကြီးပြနေမှာပြန်စဉ်းစားနေတာချက်ချင်းရတယ်အဲ့ဒီချက်လူတိုင်းသိကြstage form ဘာလို့အမြဲစုပုတ်နေရလာလဲဆိုတော့အရန်ညင်ခုံလို့အလား post ကပထမဆုံးကတ်ယူလိုက်တဲ့အချိန်ကြီးကိုကထင်တာငါရှေ့ကလူတွေပြိုင်တာကိုကြည့်လိုက်မယ်ငါတော့မဖြစ်နိုင်သေးပါဘူး၃ယောက်မြောက်၄ယောက်မြောက်လောက်မှာကြမယ်ဆိုချင်မှာနံပါတ်၃ဆိုတော့ဟဲ့ငါရှေ့မှာဘယ်သူမှလည်းမကြည့်ဘူးဘယ်သူ့ကိုသွားကြည့်ရမှာလဲလဲမဟုတ်တော့အဲ့တော့ပထမဆုံးဆိုတော့အရန်ညင်တုံသွားတာအားကြောင့်မဟုတ်ပါနောက်ထပ်နံပါတ်တစ်ခုလေးဆက်ယူရအောင်တော်လိုက်ရအော်တမတ်ပေါ်တော့လားတမတ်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 ဟာရင်းရောအဲ့လိုနံပါတ်ရွေးပြီးရင်ထူးဆန်းတယ်တုံးပြီးတော့73သူတစ်တလုံးတိုးသွားတာနံပါတ်73ဒ
Tak apa, tapi ini alih macam apa? Okey, Delhi itu macam apa? Tapi macam sahaja. Pasal kalau macam apa? Cila ya? Cili ready no? Ready. Ya, macam apa? 1, 2, 3, go. Sekarang tunggu deh, cengar. Senja aja. Sekarang tunggu ada kerja. Cuma PC sih, musik PC berdua. Tadi, sana. Nama apa sanga? Eh, sanga. Hey, hey, sesi wabi. Hey, nasi gua. Naga bah, mula. Naga tiri ni. Bah, nama apa mula? Sali. Ngasakan. Ngasakan, ngasakan. Chao, ko, si, si. Go, 20. Okay, second 20. Pidwa babi, tapi ye. Ayo, PC sura sahaja bahamnya le. Tu le senarai. Jono le mesti bau. Jono second. Jono le senarai. Mewah, ni mewah. Jono second. Tapi ni aro ran away. Oh, tapi jono nausong tu guru, pemain muzik ni aro tu guru kui dega. Grace ibi tarik ran away sura tu sini ya. Cheese ni am si dobi. Na-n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 a Aisara Juru ni sama cium no? Rana weh sore, tercih ni awak Juru ni ni mahu, tu ala tu miah hirau solo tu korang lain main ni Cuma ni, jay ni zina ni Tia ji, pese sore Kau ni mah belahpik wala Pese sore, besa ni mah besa tu tercih ni ala miah yue Sisa, sekan tong ni miah ni lu kan sa lai ala Tu tercih ni kong na tang weh, nangong tata ni evan no Nene na tang bu, tak lu dia lu เทมาเลยตะช้าเอเวนนี่တော့ตลอดจริงเลยเก๋งมาတော့อําเภอเมียแกอู้ดังแม้กูซั้นทุกข์ပြောท่าเลยเก๋งอ่ะต้องเก๋งจ่ายยามเลยสุดတော့น้องนักคู่มาတော့ยะอ๋องลงเวเลยတော့ทุยท่าเลยရှင်บาเก๋งนี่แลน่ะไม่ตีอูရှင်